တော့ဒီပြပြစီမှာပေါ့နော်ဒီမှာတန်တန်းနေတက်ရတာအဆင်ပြေလို့ပြောအွန်လိုင်းလမ်းကြီးကိုစဉ်းစားတယ်မိတ်ဆွေတို့အတွက်အွန်လိုင်းပေါ်နေပြီးတော့လေ့လာလုပ်ကောင်းပဲပေါ့အွန်လိုင်း course တွေ right အွန်လိုင်း free course တွေလေ့လာလုပ်ကောင်းပဲ website အပေါ်နဲ့ reserve ပေးချင်ပါတယ်အားလုံးပဲပြင်ပါပါ AGS ချန်နယ်ကြီးကျေးဇူးပါတယ်ဒီတော့ proposal ပေါ့နော်အဲ cyber security ပေါ့နော် cyber security ကိုစဉ်းစားတဲ့ပညာသမားတွေပေါ့နော်ပညာကိုစဉ်းစားတဲ့ဒီအတွက်နောက် proposal website ကြီးရတော့ cyber ID ဆိုတဲ့ website ကြီးဖြစ်ပါတယ်ဒီ cyber website မှာဆိုရင်ကျွန်တော်တော့ဖိုင်လိုက်တဲ့အချိန်မှာပေါ့နော်အဲဒီလိုဆိုင်ကိုဖိုင်လိုက်တဲ့အချိန်မှာဆိုင်ရဆိုလေးမြောက်ဖြစ်ပါတယ်ဆိုင်ရမှာကျွန်တော်ဆိုင်ရကိုနှိမ့်လိုက်ရတယ် Google account နဲ့ Google account နဲ့လည်းဝင်လို့ရပါတယ်အခု Google account ရှိရင်ဆင်ပြပါတယ်ဘယ်တော့ရှိရင် Google account ကိုနှိမ့်ပြီးတော့ Google account နဲ့ဆိုင်ရလုပ်လိုက်ပါကျွန်တော်တော့လုံးဝပြတော့ပါဘူးနောက်တော့ cyber website ကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ် cyber မှာဆိုရင်ဒီနေရာနဲ့ပတ်သက်တဲ့ online pre course တွေတော်တော်များများရှိပါတယ် A blood တို့ Nova K blood တို့နောက်စစီအန်နေတို့တော်တော်ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာ pre course တော်တော်များများကိုလေ့လာလို့ရပါတယ်ဒီကျွန်တော်နောက်ထပ်ဆက်ပြီးတော့ပြောပြခြင်းနဲ့ website ကြီးက Udemy ဆိုတဲ့ website ကြီးဖြစ်ပါတယ် Udemy မှာဆိုရင်လည်းအော် online course တွေ free course တွေအများကြီးရှိပါတယ်အတော့ free စိတ်ဝင်စားတဲ့လူတွေအတွက်ပေါ့ဒီပညာမမှုပါဘူးကျန်တဲ့စိတ်ဝင်စားတဲ့ business management တော့ပါတော့နော်အဲ social media ပေါ်မှာသုံးနေပေါ့နော် marketing ကို social marketing အဲ့ဒီအကြောင်းအရာတွေတော်တော်များများပေါ့ free ပြရတဲ့ website လေးတစ်ခုဖြစ်ပါတယ်ဒါ Udemy ပေါ့ပြီးကျွန်တော်တို့address ပါ address ဆိုတော့ WhatsApp လေး address ကတော့သူက university နဲ့အပေါင်းထားတာပေါ့နော် university နဲ့ recognize လုပ်ထားတာပေါ့နော် connect လုပ်ထားတာဖြစ်တဲ့အတွက် university code တွေပါကျွန်တော်တို့တက်လို့ရပါတယ်ဒီမှာလည်း address မှာလည်း free code တော်များများရှိပါတယ်အနည်းပညာစိတ်ဝင်စားလို့ပဲဖြစ်ဖြစ်ချာကိုယ်စိတ်ဝင်စားတဲ့အကြောင်းအရာတွေကို online မှာ free တက်ရှင်နေဆိုရင်ကျွန်တော်ကတော့ဒီ website တော့ကိုရှင်းချင်ပါတယ် cyber anji wasaye udami ye no elders ye bo no doctor ye ko pyaw le khan ma chan ta kha le bo di mobile phone le ma taw lo ya sa le ko ti ao yo pyaw pyaw taw ma chut ba de ta di ba wa bo no di cyber so le cyber ye application shi ba de google play store ne pyo install lo lo ya ba de udami so le udami ye application shi ba de play store ma ba အလုပ်စားပြီး install လုပ်လို့ရပါတယ်။အဲ့ address ကလည်း Play Store မှာပဲရှိပါတယ်။အဲ့တော့တကယ်လို့မိတ်ဆွေတို့နေနဲ့ကျွန်တော်ဒီပြခဲ့တယ်ပေါ့ application တော့ကို Play Store နဲ့ download ဆွဲလို့ဆင်မပြေဘူးဆိုရင်ကျွန်တော်ဗီဒီယိုရအောင်ပါ description မှာပေါ့နော် website လေးစာရဲ့အလုပ်စားရမယ့် application download ဆွဲရမယ့် link နော်ချပေးကြပါမယ်။ဒါဒီ cyber ညာလေးကိုဖွင့်ကြည့်လိုက်မယ်ပေါ့။ဖွင့်ကြည့်လိုက်တဲ့အခါမှာcyber ရပါတော့ we are good stay ကိုပြရမှာဖြစ်ပါတယ်ဒီမှာ free course တွေတော်တော်များများပါပါတယ်စိတ်ဝင်စားဆိုရင် your application လေးကိုတွင်းပြီးတော့ wifi နဲ့ဧည့်ရနိုင်ပါတယ်ပြီးကျွန်တော် user name ပေါ့ user name ဆိုလဲ browse ကိုနေပြောပါတော့အကောင့်နှလုံးအစင်လောက်လုံးရပါတယ်ဒါကိုကကျွန်တော် browse ကိုနေပြောပါတယ်ဒီမှာရှိတဲ့ course တွေကိုအကျဉ်းဝင်ကြည့်ပါမယ်။ဘောနော်ကျွန်တော်တို့ course တွေတော်တော်များရှိပါတယ်။ဒါတော့ Udemy ရဲ့ application ဖြစ်ပါတယ်။ Udemy မှာကျွန်တော်တို့ share ခြင်းနဲ့ course တွေပေါ် share ခြင်းနဲ့ search မှာနေပြီးတော့အဲဒီမှာ share လုပ်ရပါတယ်နော်။ဒါလည်း business idea software business development အတော့ finance accounting တော်တော်များများရှိပါတယ်။ဒီကျွန်တော်နောက်ထပ်ပေါ့နော်
address ပေါ့နော် address မှာဆိုမဲ့ post ပေါင်း3000ကျော်ရှိတယ်ပေါ့နော်မှာ sign လောက်ရတယ် register လောက်ရတယ်ပေါ့နော် account ရှိရင် sign register လောက်ရတယ် register လောက်လို့ရပါတယ်ဒီတိမှာ exclude all calls ဆိုတာလေးကို position နေလိုက်ပါမယ်ရတဲ့ကမှာပြီးရတဲ့ကမှာပေါ့နော်ဒီတိမှာအဲ့လိုရတဲ့ post တွေပေါ်လာမှာဖြစ်ပါတယ်ဘာစိနေနဲ့စိတ်ဝင်စားရဆိုရင်ဒီ group application တွေကို install လုပ်ပြီးတော့ request တွေကိုလေ့လာလို့ရပါတယ်ဆိုတော့ကျန်တဲ့တော့ဒီ website ကလေးတုံးပါပဲအဲ့တော့ server နေနဲ့ chain တွေကိုကြိုးစားစီအသုံးချခြင်းနဲ့ဒီမြန်မာပိုင်းမှာမဟုတ်ဘူးတော့ online course တွေကို free လေ့လာခြင်းလဲဆိုရင်တော့ကျွန်တော်ဒီ database ပြည့်ရဲ့ဝက်ဆိုက်တုံးကွယ် application တုံးကွယ်ပေါ့နော် Wifi နဲ့လေးလာခြင်းနဲ့ Wifi မှာ install လုပ်ခြင်းလဲဆိုရင်တော့ job view ရဲ့ description မှာအင်္ဂလိပ်ပြီးသားပါမယ်ဒီလိုတွေတဲ့ကျွန်တော်မျှဝေတဲ့အကြောင်းအရာတွေကို channel နဲ့တဲ့စိတ်ဝင်စားလဲဆိုရင်ကျွန်တော် channel ကို subscribe လုပ်ပေးပါအောင်လို့အောက်ဆုံးချက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်